ပရိသတ်များအားလုံးပဲမင်္ဂလာပါ။နောက်ဆုံးမှာတော့ဘောလုံးလောကရဲ့ကောင်းကင်ယံမှာလီယိုနယ်မက်ဆီဆိုတဲ့အတန်တွေလွင့်ပြန်သွားခဲ့ပြန်ပါပြီ။ကာတာမီထက်မှာနောက်ဆုံးသောအခွင့်အလမ်းအတွက်သူနှလုံးသားကိုဓာတ်လို့မျှနေအောင်သွေးနေခဲ့ရင်လည်းသူ့အသင်းဘောကောင်းလေးတွေရဲ့ရှေ့မှာကြုံလာသမျှဖောက်ထွင်ရှင်းလင်းပေးနေသူမက်ဆီတယောက်။နောက်ဆုံးမှာတော့သူ့ဘဝစာမျက်နှာထဲအပေါက်လေးလိုဖြစ်နေခဲ့တဲ့ကမ္ဘာဖလားစူကြီးကိုအပိုင်သိမ့်မိုက်ကသူဖြတ်တန်းလာရဘောလုံးအားကစားမှာတရားဝင်ပြီးပြည့်စုံသွားခဲ့ပြီဖြစ်ပါတယ်။လက်ရှိချန်ပီယံပြင်သစ်အသင်းနဲ့လူဆေးကွင်းကြီးတဲ့သူတင်ကိုတင်ကစားသွားခဲ့ရတဲ့နောက်ဆုံးဘောလုံးပွဲဟာအာဂျင်တီးနားတို့အတွက်တော့သိပ်ကိုခက်ခဲလာတဲ့ပုံစံတစ်ပုတ်ဖြစ်ခဲ့ပါတယ်။တင်းငွေတွေရဲ့အစောပိုင်းမိနစ်တွေဟာလီယိုနယ်မက်ဆီတို့ရဲ့ခြေထဲမှာပဲအတီတကျဖြစ်ထွန်းသွားခဲ့ပြီးတော့ပြင်သစ်တို့ရဲ့မှတ်မိနိုင်စရာရော်ရဲနေမှုမှာအာဂျင်တိုင်းသားတွေအတွက်ပွဲတော်ဖြစ်သွားခဲ့ပါတယ်။အာဂျင်တီးနားအသင်းကောက်ဆောင်မက်ဆီကပဲပွဲကစားချိန်23မိနစ်မှာပယ်နယ်တီကနေတစ်ဆင့်သူဖြတ်တန်းလာခဲ့မှုကိုအဆုံးသတ်မြင်ရေးဆွဲလိုက်ဖို့အစတင်ပြင်ဆင်လိုက်ပါတယ်။အဲ့တော့မှာတော့ဘောလုံးဝတ်ရဲ့အတွက်ဖျားသခင်စေလွှတ်ထားတဲ့အင်ဂျင်တီမာရီယာကတော်တော်အသင်းကောင်းဆောင်ကြီးလက်ထက်နောက်ထပ်ဆူဖလာတလုံးထိုးအပ်ပေးလိုက်ဖို့အတွက်ဒုတိယဦးဆောင်ကိုသွင်းယူပေးလိုက်ရတဲ့လက်ရှိချန်ပီယံတို့ကိုအသံတိတ်သွားစေခဲ့ပါတယ်။နှစ်ကိုပြတ်သွားခဲ့ပြီဖြစ်တဲ့အတွက်ညီငွေစရာဘောလုံးဝတ်ကြီးတပွဲဖြစ်သွားခဲ့ပြီလို့နောက်ပြန်ဆုတ်သွားခြင်းတွေကိုပြင်သစ်ကျယ်ပွင့်လေးကီလီယန်အမ်ပပေကမိနစ်80နဲ့81မိနစ်တို့မှာနှစ်ကိုဆက်တိုက်သွင်းယူချေပိုင်ရတဲ့ဒါဟာကဘာကြီးကိုလက်ဆောင်ရထားတဲ့ပြိုင်ပွဲကြီးဆိုတာကိုမေ့မသွားစေဖို့အားလုံးကိုပုံနှိုးပေးလိုက်ပါတယ်။ပြည့်ချီတင်တိုက်ဆင်မှုတွေကကိုလိုမိုဝါနီကိုလဲကျစေခဲ့သူအော်ဒါမန်နီကိုအပြစ်ပေးဖို့အတွက်အီမီမာတီနက်စ်ရဲ့လက်မောင်းအောက်ကိုဘောလုံးလေးအပြင်းကန်သွင်းသွားခဲ့တယ်လို့သေဆုံးသွားပြီလို့တင်မတ်မားစရာတနင်္ဂနွေညကိုပြန်လဲအသက်သွင်းပေးလိုက်ဖို့အတွက်နှပတေတက်လာတဲ့ volley သွင်းကုန်းနဲ့တူလက်ရှိချန်ပီယံတို့ကိုမျှော်လင့်ခြင်းလာရအောင်ပြန်လဲပွေ့ချီပေးလာခဲ့ပါတယ်။အဲဒီနောက်မှာတော့အချိန်ပေါ်မိနစ်30ပေါ်ကမ္ဘာချန်ပီယံဖြစ်လို့ကြသူတွေခုန်တက်သွားခဲ့ကြပါတယ်။အာဂျင်တီးနားလားပြင်သစ်လားမသေးကွဲနိုင်တော့တဲ့စကန်တန်တွေဟာလူဆေးအားကစားကွင်းကြီးတဲ့ကိုခုန်ပေါက်ပြေးလွှားနေတဲ့မြင်းရိုင်းတကောင်လိုမျိုးရင်ခုန်သံပြန်စေခဲ့ပါတယ်။အချိန်မိုကာလာရီရဲ့109မိနစ်မှာတော့ဘောလုံးလောကရဲ့အတုမရှိကစားသမားကြီးလီယိုနယ်မက်ဆီကကမ္ဘာဖလားကြီးကိုသူ့စီဆွဲယူလိုက်ဖို့အတွက်ဥဆောင်ကိုထပ်မံသွင်းယူလိုက်ပြန်ပါတယ်။ဒါပေမဲ့အာဂျင်တီးနားမှာလီယိုနယ်မက်ဆီရှိသလိုပြင်သစ်တို့မှာလည်းအမ်ဘာပေရှိနေခဲ့ပါတယ်။ဒါကြောင့်မဲကမ္ဘာဖလားသမားရဲ့မမေ့နိုင်စရာဘောလုံးပွဲတစ်ခုဖြစ်သွားခဲ့ရပါတယ်။အချိန်မိုကာလာရီဟာ3-0ရလနဲ့ဖျက်ကျော်ခဲ့ပြီးချိန်မှာတော့ကမ္ဘာဖလားကြီးနဲ့ထိုက်တန်သူတွေအဖြစ်ပယ်နရီကန်သွင်းအဆုံးဖြတ်ခံယူရင်းနဲ့တက်သေးပြသွားခဲ့ကြပါတယ်။အာဂျင်တီးနားတဲ့အတွက်မက်ဆီ၊ဒိုင်ဘာလာ၊ပါရီဒက်စ်နဲ့ဂွန်ဇာလိုမွန်တီရဲတို့အားလုံးတွင်းကိုအဖြစ်ပြောင်းလဲနိုင်ခဲ့ကြခြင်းမှာပါရီမျိုးသားတွေဘက်မှာတော့ကိုမန်နဲ့ချူဝါမန်နီတို့လွဲချော်ခဲ့တာကြောင့်2022ကာတာကမ္ဘာဖလားကြီးဟာအာဂျင်တီးနားဆိုတဲ့အမည်နာမနဲ့ပဲအောင်မြင်စွာအဆုံးသတ်သွားခဲ့ရပါတော့တယ်။ဒါကြောင့်လည်း2014ခုနှစ်မှာအနည်းဆက်ဆုံးထိရောက်ရှိခဲ့ပြီးမှအသူ့ဘဝထဲတိုးဝင်လာခဲ့တဲ့ကမ္ဘာဖလားကြီးကိုမက်ဆီတယောက်သိမ်းပိုက်သွားနိုင်ခဲ့ပြီဖြစ်ပါတယ်။ဒါဟာပြီးပြည့်စုံလူနေပါဖြစ်နေတဲ့သူ့ရဲ့ရွှေရောင်ကစားသမားဘဝကြီးကိုအဆုံးသတ်ကာလအပိုင်းခြားမှာပဲပြီးပြည့်စုံအောင်ရေးချစ်သွားနိုင်ခဲ့တာဖြစ်ပါတယ်။မစီဟာလက်ရှိဘောလုံးလောကရဲ့အကောင်းဆုံးကစားသမားကြီးဆိုတာတန်တရားဝင်စရာမရှိတော့ပါဘူး။ဒါပေမဲ့အကောင်းဆုံးကစားသမားတစ်ယောက်ရဲ့လေဗင်းထက်မှာကမ္ဘာဖလားစုစိတ်ကတော့ဆွဲထားနိုင်အောင်မှဖြစ်မှာပါ။အခုတော့လီယိုနယ်မက်ဆီလုတ်ပြခဲ့ပါပြီ။ထာဝရအကြီးအကျယ်ဆုံးကစားသမားကြီးလီယိုနယ်မက်ဆီတယောက်သူ့ရဲ့ကစားသမားဘဝကိုအပြည့်ပြည့်စုံဆုံးအဆုံးသတ်သွားနိုင်ခဲ့ပြီဖြစ်ပါတယ်။ဒါဆင်မင်းမှုတွေအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ။